မူရဲ့ဦးရည်နဲ့အမှုဖွင့်ဖမ်းဆီးခံရတဲ့အစိုးရဖြိုးပြေဆောင်အပါအဝင်မြို့သားတုံးကိုအော်တိုဘားလ10ရက်နေ့ကဗဟန်းမြို့နယ်တရားရုံးမှာရုံးထုတ်ရမှန်ရယူခဲ့ပါတယ်အစိုးရဖြိုးပြေဆောင်တည်ငြိမ်ချမ်းကိုနဲ့တည်ရော်နီဆန်းလွင်တို့ကိုမူရဲ့စေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့စေဝါများဆိုင်ရာဦးရည်ပုံမှာစကူကာဂျီမြင်းဆောင်20တရာမှုဖွင့်ဖမ်းဆီးထားတာဖြစ်ပြီးအမှုနဲ့ပတ်
သူတို့တောင်းကိုအော်တိုဘလာ9ရက်နေ့ညနေပိုင်းကငွေရစေဝါ2နေရတက်ဖွဲ့40ကတရင်ရဗဟန်းမြို့နယ်မှာရှိတဲ့မြန်မာပလာဇာမှာဝင်ရောက်စစ်ဆေးခဲ့ရမှာသူတို့စီကနေအလေးချိန်390မှ၄ဂရမ်ရှိတဲ့ကတမင်းလို့ခေါ်တဲ့ဆေးပြားခံကိုတွေ့ရှိဖမ်းဆီးခဲ့တာဖြစ်ပါတယ်။အဲ့ဒီကတမင်းဆေးပြားတစ်ပြားဟာ WYCJ ဆေးပြားလေးပြားခံပမာဏအာနိသင်ရှိတယ်လို့ရန်ကုန်ရှိပိုင်းခရိုင်ရဲတပ်ဖွဲ့မှရဲအစီတအုပ်ရဲ့ပြောကြားချက်အရသိရပါတယ်။ပြောပြဆောင်အပအဝင်သူတို့တောင်းကိုမှုဖွင့်ဖမ်းဆီးထားတဲ့ငွေရစေဝါနဲ့စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေပုံမှစကူကာကြီးမြေဆောင်20တဲဟာပြစ်မှုထင်ရှားရင်အနည်းဆုံးထောင်နဲ့10နှစ်ကနေနှစ်ကန့်သတ်မရှိပြစ်ဒဏ်ချမှတ်နိုင်တယ်လို့သိရပါတယ်။